ဒီညီမနှစ်ယောက်ဟာတနေ့တည်းမှာလက်ထပ်ခဲ့ကြပေမဲ့သူတို့ရဲ့ကံကြမ္မာကတော့မိုးနဲ့မြေလိုကွာခြားသွားခဲ့ပါတယ်မင်္ဂလာဆောင်နေ့မှာအမဖြစ်သူကိုလာကြိုတဲ့ကားကအစင်းမြင့်စိန်ခံကားကြီးဖြစ်ပြီးညီမဖြစ်သူကိုလာကြိုတာကတော့ဟောင်းနှွမ်းနေတဲ့ဘင်္ဂါလေးတစ်စီးပါပဲအမဖြစ်သူကနင်ကစင်းရဲသားနဲ့ပဲတန်တာပါလို့လောင်ပြောင်ပြီးထွက်သွားခဲ့ပါတယ်ညီမဖြစ်သူကတော့ဘာမှပြန်မပြောဘဲသူ့ယောက်ျားအိမ်ကိုလိုက်သွားခဲ့ပါတယ်ဒါပေမဲ့အိမ်ရောက်တဲ့အခါမှာတော့သူမြင်လိုက်ရတဲ့မြင်ကွင်းကယုံနိုင်စရာမရှိအောင်အံ့ဩခဲ့ရပါတယ်ရောက်ခမဖြစ်သူကစိန်ခံကားကြီးတွေပေါ်မှာငါချောက်လန်းနေတာကိုသူမှတွေးလိုက်ရပါတယ်အစာစားတဲ့အခါမှာလည်းအသုံးပြုတဲ့သူတွေကငွေစစ်စစ်တွေဖြစ်နေပြီးဟင်းလျာတွေကလည်းနာမည်ကြီးအစင်းမြင့်ဆိုင်ကဟင်းတွေဖြစ်နေခဲ့ပါတယ်အဲ့ဒီအချိန်မှာငါးယောင်ပြီးအသက်မွေးတယ်လို့ပြောထားတဲ့သူ့ယောက်ျားပြန်လာပြီးလက်ဆောင်တစ်ခုပေးခဲ့ပါတယ်ညီမဖြစ်သူကငါးချောက်ပဲထင်ခဲ့ပေမဲ့အထဲမှာတော့ရွှေလက်ကောက်တွေဖြစ်နေပါတယ်ရောက်ခမကဒါတွေကတိတ်အားမရသေးဘူးဆိုပြီးနောက်ထပ်စိန်လက်ဝတ်ရတနာတွေပါထပ်ပေးလိုက်တဲ့အခါမှာသူ့ယောက်ျားဟာလူမသိအောင်အေးအေးဆေးဆေးနေတတ်တဲ့ဘီလီယံနာတစ်ယောက်ဆိုတာသူသိလိုက်ရပါတော့တယ်တစ်ဖက်မှာတော့စီးစိမ်မခဲ့တဲ့အမဖြစ်သူကတထေးကတော့ဘဝကိုမစွန့်နိုင်လို့ရောက်ခမရဲ့နှိပ်စက်တာကိုခံနေရပြီးအိမ်ပေါ်တယောက်လိုအလုပ်လုပ်နေရပါတယ်တနေ့မှာတော့ညီမဖြစ်သူကသူ့ရဲ့စားတောက်ကုန်ပို့ဆောင်တဲ့အလုပ်ဝတ်စုံနဲ့ပဲပွဲတစ်ခုကိုတက်လာခဲ့ပါတယ်အဲ့ဒီပွဲမှာအမဖြစ်သူနဲ့ဆုံတဲ့အခါစင်ရဲသားတွေလာရမယ့်နေရာမဟုတ်ဘူးဆိုပြီးဝိုင်းနဲ့ပတ်လိုက်တဲ့အပြင်ညီမဖြစ်သူကိုတခိုးလို့ဆွဆွဲပြီးလူပုံလယ်မှာရှက်အောင်လုပ်ပါတော့တယ်အမဖြစ်သူကညီမစီကရွှေလက်ကောက်နဲ့စိန်ဆွဲကြိုးကိုတွေ့သွားပြီးရဲခေါ်ဖို့လုပ်နေတဲ့အချိန်မှာပဲညီမဖြစ်သူရဲ့ယောက်ျားရောက်လာခဲ့ပါတယ်အမဖြစ်သူကသူ့ယောက်ျားကိုပါတခိုးအပေါင်းအပါလို့ဆွဆွဲနေတော့မှပဲယောက်ျားဖြစ်သူရဲ့လက်ထောက်ရောက်လာပြီးအမှန်တရားကိုဖွင့်ချလိုက်ပါတော့တယ်နောက်ဆုံးမှာတော့ညီမဖြစ်သူရဲ့ယောက်ျားကစင်ပေါ်တက်ပြီးသူ့ဇနီးဟာမြို့မှာအချမ်းသာဆုံးပုဂ္ဂိုလ်ရဲ့ဇနီးဖြစ်ကြောင်းကြေညာလိုက်တဲ့အခါအားလုံးအံ့အားသင့်သွားကြပြီးအမဖြစ်သူကတော့နောင်တတွေနဲ့ကြံရစ်ခဲ့ပါတော့တယ်